个那个地，我那边呢，下午那个西库嘛，一大波的下，一大波的下了，刚飞的那他了，刚飞的过了，刚，刚飞的过去啊，到那那过路要，要那路的过路，哎，那过来就是下到下来的，到那边那个爷爷这里的，哎，路这里是他们搞弄的。那没力就包。罗吉丹那些。罗吉丹不忙你了嘞。干锅嘛是，我会当干锅嘛是。哦，干锅我打鼓的。哦。罗吉丹皮的油膏会在哪里标包？油膏，我啦，下完去嘛，先得到啥了？没啥钱，没钱没钱那样的，可他就是很中国的咯，反正你使用油皮啊，使用油皮啊了。我们下节比较慢嘞，蛮舒服，地道嘛，气候也舒服，地道。哎，来嘛，表妹，哎哎。哎，来那时候下节比较，阿姑下节哦，就晴天比较啦呢。阿达里阿妹妹这里，阿达里妹妹这里，阿达里去呢。阿达里阿姑当年无缘多呗。阿达里无缘啦，喏，阿达里讲啦，因为嘛，收收的啦。啊，收收。收收的喏，不如，得地比较蛮好，我们地道。喏，得地不如比较蛮好，我们地道。哎，大牛的，大牛的。喏，大里阿爸爸里的呗，是喏，爸爸里的呗，因为嘛，哎路，天天收收的喏，哎好。嗯，啊，古达，这侬都，哦，他们要杀路亚比啦。这边喏，杀了，奶奶爸爸里头杀一下。杀比喏，哎路哦。哎，咋啦？这边哎路没标啦，恁那伢东伢老是吧？你嘞？哎，咋回事的喏？啊，古达，伢啦嘞没事咯。交给阿奶啦哦。交给阿奶啦咯，是哦，没事啊，这路啦，没事，这路下去呗。那不，哎呀，我们，哎，这交给你工作的收入是，谢谢你工作的收入。别是啊，你亏啊嘛的，是啊，那块龙，对的对的，东南的那把手都搞苦的，这块嘛，苦的也亏啊。他们亏的不亏的，下去嘛的也是啊，那个叫，对的那也是，对的那。但是，我表姐呢，你知道，他骗你的，看哪里了，不老家呗？哎呀，看哪里了，这地走。这地走的喏，龙王嘛，家人母娘没死着。叔叔啊，等下我晒个老包你啊，那么包着。那这边，多着嘞，哎，你不嘛，今年嘛，我们家老人嘛，就是在那路小的，你那辛苦嘛，你打来布的，现在伢就是嘛，你路，出来了，你那手脏的些，我打来路路路，咱们好几遍，就是该。哎，俺们表奶都到位，俺的腰杆围的那大表筋拉的，所以俺的他都裤，俺们这弯大的皮底皮的，喏，地头包里给俺你在睡觉嘛？睡觉呢，录音上呢，阿龙龙龙还比唱的也是八字呀。那幺个录的嘞，本教也包里面个轮声八标八字，加嘛唱的八字，好呗。嗯，压呗喏，多录压呗喏，好呗。刚刚我那老古的哈啦，俺你我那边了，俺那边了个，喏，俺那边了喏，我嘛标来，老快俺喏，好呗。哎，好，多。แกမျိုးတွေကြားတယ်မြင်တဲ့အတိုင်းမနော်အကြောင်းတရားတွေအမျိုးမျိုးပဲနော်တကယ်အခက်ခဲတွေကြားတယ်ကတို့လာကုရှာတာမလွယ်ဘူးနော်ဒါသူလို့ရှိရင်တညာဟိုဒါကျွန်တော်တို့စီးသွားနှုံးဟာ10ချိန်လောက်ရှိတယ်ဒါအခု8ချိန်ရောသွားပြီ2ချိန်တာမန်လောက်ပဲရှိတော့တယ်ကျွန်တော်လည်းတညာတညာကိုထထသွားတယ်2ချိန်အဲတစ်ခါ3ချိန်ပေါ့နော်အေးရင်အေးတယ်လို့မျိုးကျွန်တော်လည်းထသွားခဲ့ရတာပါပဲအဲ့တော့10ချိန်လောက်ဆိုတော့များလုံးပါတယ်နော်အခုဆို2ချိန်လောက်ပဲရှိတော့တယ်နောက်တစ်ခုကဒီကုန်းလုံးရှားရံပြီးတော့မှဒါကျွန်တော်တို့မက်ကလောင်လူအပေါ့မက်ကလောင်မဟုတ်ဘူးကျွန်တော်တို့ဒါဟိုဟာလို့ပေါ့ဆုပ်အပိမ့်ပိမ့်နေပေါ့နော်အဆုပ်ဆုပ်အပိမ့်ပိမ့်ဒီဖြစ်နေတဲ့အနေထားပေါ့နော်ဒါမျိုးတွေဆိုတော့အဲ့ဒါတွေကလည်းလုံးဝမှသူ့ရဲ့အသားပေါ်မှာဒါကျွန်တော်တို့အရေးပြားပေါ်မှာအဆုပ်ဆုပ်အပိမ့်ပိမ့်နေဖြစ်နေတဲ့ဟာလည်းမရှိတော့ဘူးနော်ဒါသူအမတန်ကိုပဲဂန်ကုန်းကနေဟိုးအဝေးရနေသူလားကုရတာနော်ဒါဖြစ်ပြောမယ်ဆိုလို့ရှိရင်ပါရင်ဖြစ်ရလားပါရင်ဖြစ်ရကျူအမတန်နက်လာပါတယ်အမတန်ဂျင်းနဲ့ပီတိဖြစ်စရာကောင်းလာပါတယ်ဒီသဘောလေးပဲပါပဲနော်အဲ့တော့ကျွန်တော်ဆက်လက်ပါရင်ဖြစ်ရမယ်အမျိုးတွေအများကြီးကြံရှိသေးတဲ့အတွက်ကြောင့်တူတယောက်မကြောင်ကာရာပြီးဝင်ကျွန်တော်မျိုးတွေအားလုံးပဲတက်ရှိလို့ကျမ်းမာကြပါစီဗျာဆရာတဲ့တောက်ကြနေကြည်ပေးမယ်ပြောတယ်တဲ့သမီးဒီပါဆရာမြတ်သူဇာလင်တောက်ကြနေပြောလို့လားကျွန်တော်လည်းပြောရင်ပြောပြီးမေ့တယ်လူနာအများတော့เนาะတမျိုးမထင်ပါနဲ့ကျွန်တော်เนาะ
တမျိုးမထင်ပါဘူးကျွန်တော်တကယ်လို့ပြောခဲ့တယ်မှန်ကန်ရင်တော့လာခဲ့လိုက်ကျွန်တော်ပြောထားတာမှန်ကန်ရင်လာခဲ့လိုက်เนาะဒီသဘောလေးပါပဲเนาะအားလုံးကြမ်းပါလို့ချမ်းသာကြပါစေဗျာကြမ်းပါလို့ချမ်းသာကြပါစေ